အိမ်ရှိမင်းသားကတိုင်းပြည်ကိုအုပ်ချုပ်ဖို့စိတ်တဘောထားသေးတိမ်လွန်ပြီးလူထုကိုမငဲ့ကွက်တာကြောင့်ဝင်ကြီးချုပ်မျိုးချင်းကဖတ်ရင်ချူဘက်ကိုအပြည့်အဝကူးပြောင်းရက်တီပေးလိုက်ပါတော့တယ်မျိုးချင်းကသူမကိုစူးစိုက်ကြည့်ပြီးမင်းအေဂရီဘီရင်မကြီးဖြစ်လာမဲ့လမ်းစဉ်မှာမင်းလိုချင်တာမှန်သမျှကိုငါအသက်ပေးပြီးအကုန်ကူညီဖြည့်ဆည်းပေးမယ်လို့ကတိပေးခဲ့ပါတယ်ဒါပေမဲ့သူကအလိုက်တင်လေးပြုံးပြီးဒါပေမဲ့မင်းစကားကိုအဆုံးထိမပြောရသေးဘူးနော်ကူညီခအဖြစ်အတိုးလေးတော့အရင်ပေးတင်တယ်မဟုတ်ဘူးလားလို့ဆိုကယွင်ချူကိုရိုမန်တဆန်ဆန်စနောက်ပြီးသူတို့နှစ်ဦးကြားကရင်းနှီးမှုကိုပုံမခိုင်မြဲအောင်လှုပ်ဆောင်လိုက်ပါတယ်တစ်ဖက်မှာလည်းယွင်ချူဟာစစ်အာဏာကိုထိန်းချုပ်ထားတဲ့သူမရဲ့တရားဝင်လင်ယောက်ျားစစ်သူကြီးဟော်ကျန့်ဆန်းကိုသူမရဲ့အနာကနေဖယ်ခွာသွားအောင်ယုတ်တိရှိရှိကွက်ဆင်လိုက်ပါတယ်သူမကနေဆက်မှာရှိနေတဲ့ဟော်ကျန့်ဆန်းစီကိုကိုပိုင်လူယုံတယောက်လွတ်ပြီးလျှို့ဝှက်စာတစ်စောင်ပေးပို့လိုက်ပါတယ်စာထဲမှာရေးထားတဲ့အဓိပ္ပာယ်ကတော့အိမ်ရှိဆန်မင်းသားရဲ့အလိုတော်အရမင်းသမီးရဲ့ကျင်ရတော်ဟာနန်းတွင်းရေးရာတွေထဲဝင်ရောက်ဆွတ်ဖက်ခွင့်မရှိပါဘူးဆိုတဲ့အကွက်ကိုတုံးထားတာပါသူမကစာထဲမှာဟော်ကျန့်ဆန်းကိုအပြစ်မတင်ဘဲတနာစရာကောင်းအောင်ဟန်ဆောင်ပြီးဒါကြောင့်မို့လို့ကျမကပဲအစပြုပြီးစစ်သူကြီးနဲ့ကွာရှင်းခွင့်တောင်းပန်ရစေစစ်သူကြီးကျမကိုအပြစ်မတင်ပါနဲ့အရင်ကတည်းကစစ်သူကြီးဘေးနားမှာမိန်းကလေးတစ်ယောက်အဖော်ရှိနေတယ်လို့အခုလည်းအနားမှာပြုစုပေးမဲ့မိန်းမလှလေးတွေရှိနေမှာပါဒါကြောင့်ကျမကပဲအမှားလုံးမိတယ်လို့သတ်မှတ်လိုက်ပါတော့လို့ရေးသားကသူ့ကိုတောင်းပန်စရာမလိုတဲ့ဘဝထဲအတင်းတွန်းပို့လိုက်ပါတယ်စိတ်ခံစားချက်ညံဆန်တဲ့သူတစ်ယောက်ပါယွင်ချူရဲ့စာကိုဖတ်ပြီးတဲ့နောက်သူဟာစိတ်မကောင်းဖြစ်ကချက်ချင်းပဲစာပြန်လာခဲ့ပါတယ်သူကငါမင်းကိုအပြစ်မတင်ပါဘူးငါဘက်ကပဲမင်းကိုအချိန်ကြာကြီးပြစ်ထားမိလို့အေးဆက်သွားစေတာပါဒါပေမဲ့ငါမင်းကိုတခုပဲမေးချင်တယ်ယွင်ချူရဲ့ရင်ထဲမှာငါအပေါ်တကယ်ပဲနည်းနည်းလေးမှမေတ္တာမရှိခဲ့ဘူးလားလို့ရင်ခွဲမတက်ပြန်မေးလာပါတယ်ကိုစာရီအမြဲပြန်ရေးနေခဲ့တာပါဟော်ကျန်ဆန်းကငါစစ်မြေပြင်မှာအရက်လေးမျက်နှာလုံးကိုတိုက်ခိုက်နေတာဟာကိုကျိုးစည်းပွားအတွက်မဟုတ်ဘူးတိုင်းပြည်အေဂျင့်ပြီးမင်းလုံးလုံးကြုံကြုံနဲ့နေနိုင်ဖို့အတွက်ပဲလို့ဆိုကယွင်ချူအပေါ်ထားရှိတဲ့သူ့ရဲ့စစ်မှန်တဲ့တစ္ဆာတရားကိုပြသခဲ့ပါတယ်တစ်ဖက်မှာလည်းယွင်ချူနဲ့ဝင်ကြီးချုပ်ယိုချင်းတို့ဟာအိမ်ရှိမင်းသားကိုဖြုတ်ချဖို့အကွက်ချနေကြပါတယ်အိမ်ရှိမင်းသားဟာစိတ်တဘောထားသေးတိမ်လွန်ပြီးယိုချင်းကိုလည်းယာဒူးတိုးပေးဖို့ညှင်းဆန်ခဲ့တာပါဒါပေမဲ့အိုမင်းပြီးနာမကျန်းဖြစ်နေတဲ့အေဂရစ်အိုကြီးကတော့တစ်ဖက်မှာအိမ်ရှိမင်းသားဟာသုံးစားမရမှန်းသိနေပေမဲ့လည်းအခြားတစ်ဖက်မှာကျတော့ယောက်ျားလေးတစ်ယောက်ပဲအေဂရစ်ဖြစ်ထိုက်တယ်လို့ယူဆနေတာကြောင့်အိမ်ရှိမင်းသားကိုယာဒူးကနေမဖယ်ရှားရဲပဲဖြစ်နေရှာပါတယ်ဝင်ကြီးချုပ်ယိုချင်းကဘလောက်ပဲတိုက်တွန်းပါစေအေဂရစ်ကဇဝေဇဝါဖြစ်နေတော့မှာပဲဒါပေမဲ့အေဂရစ်ယောဂတဲပြီးအိယာထဲလဲနေတဲ့အချိန်မှာတော့အိမ်ရှိမင်းသားကဝေးယုံတော်ကိုလောတကြီးဝစ်စင်ပြီးနန်းတက်ဖို့အစီအစဉ်တွေကိုပြောင်းကြပြင်ဆင်ပါတော့တယ်